စကိုင်းတိုင်းဘူးတလင်မြို့နယ်ကုရော်ရွာနယ်မြေရဲစခန်းကနေဘူးတလင်မြို့ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းဟာစက်တင်ဘာလ30ရက်နေ့နေ့လယ်ပိုင်းကပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေနဲ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက် PDF တွေစီမှာလက်နက်ချအညံ့ခံလိုက်ရတယ်လို့ PDF နဲ့နှီးဆက်သူတွေကပြောပါတယ်ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေအနေနဲ့စစ်ကောင်စီစစ်ကြောင်းထွက်လာတာကိုကြိုတင်သတင်းရရှိခဲ့ပြီးစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်တပ်ပွဲဖြစ်ပွားပြီးသေဆုံးသူတွေရှိတယ်လို့ထွက်ပြေးသွားသူတွေလည်းရှိခဲ့ကြောင်းနဲ့လက်နက်ချအညံ့ခံခဲ့တဲ့စစ်သားတွေကိုတော့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကဖမ်းဆီးပြီးကားရီနဲ့ခေါ်သွားတာမြင်လိုက်ရတယ်လို့ဘူးတလင်ဒေသခံပြည်သူတယောက်ကပြောပါရယ်လက်နက်ခရမ်းတွေလည်းတင်စီရရှိခဲ့ပြီးတပ်ဆိုင်ရာအဖွဲ့ကစီးရင်ထုတ်ပြန်လိမ့်မယ်လို့ပြည်သူ့ကာကွယ်တပ်နဲ့နှီးဆက်သူတယောက်ကပြောပါရယ်တိုက်ပွဲဖြစ်ပွားချိန်မိထီလာဘက်ကစစ်တပ်ကဂျက်ဖိုက်တာနဲ့လာရောက်ပစ်ခတ်ခဲ့လို့တိုက်ပွဲဖြစ်ပွားရာစီပါရွာနာကထောင်နဲ့ချီတဲ့ဒေသခံတွေဟာစစ်ပေးတိန့်ရှောင်နေကြရတယ်လို့လည်းသိရပါရယ်တိုက်ပွဲဖြစ်ပွားခဲ့တဲ့စီပါရွာနာကိုဘူးတလင်မြို့ကစစ်ကောင်စီစစ်ကြောင်းတစ်ခုဟာစက်တင်ဘာလ30ရက်နေ့ညနေ3နာရီလောက်ကဦးတည်လာရောက်နေတယ်လို့လဲဒေသခံသတင်းရင်းမြစ်တွေရဲ့ပြောဆိုချက်အရသိရပါတယ်ရှင်